မင်္ဂလာပါဒီမိုကရေစီမြန်မာအသံရုပ်မြင်သံကြားအစီအစဉ်ကိုရှုစားနေကြရတာပါခင်ဗျာဒီနေ့နိုဝင်ဘာ29ရက်တနင်္လာနေ့ည7:00နာရီအထိရရှိထားတဲ့သတင်းပေးပို့ချက်တွေဆက်သွယ်မေးမြန်းချက်တွေကိုကျွန်တော်နေထူးကတင်ဆက်ပေးသွားမှာပါခင်ဗျာကုလသမဂ္ဂအထွေထွေတွေးရင်မှုချုပ်ရဲ့အထူးကြံပေးပုဂ္ဂိုလ်မစ္စတာနမ်ဘီယာဟာပြီးခဲ့တဲ့ခီးစဉ်မှာဒေါ်ဆန်းစုကြည်ဦးဆောင်တဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ခေါင်းဆောင်တွေကိုတွေ့ဆုံခဲ့ပြီးတိုင်းသားနိုင်ငံရေးခေါင်းဆောင်တွေကိုလည်းတွေ့ဆုံသွားပါတယ်။ပြီးခဲ့တဲ့ရွေးကောက်ပွဲကိုဝင်ခဲ့တဲ့ပါတီတချို့ကခေါင်းဆောင်တွေကိုတွေ့ဆုံခဲ့သလိုနိုင်ငံသားရေးဝင်ကြီးဦးညံ့ဝင်းအပါအဝင်စစ်အစိုးရဝင်ကြီးတွေကိုလည်းတွေ့ဆုံသွားပါတယ်ခင်ဗျာ။မြန်မာနိုင်ငံရေးကိစ္စဆွေးနွေးဖို့အတွက်ကုလသမဂ္ဂထွေထွေတွဲမှုချုပ်ရဲ့ထူးကြံပေးအရာရှိမစ္စတာ VJ Nambiya နဲ့အဖွဲ့ဝင်တွေဟာစနေနေ့ကရန်ကုန်မြို့ကိုရောက်ရှိပြီးဒေါ်ဆန်းစုကြည်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဝင်တွေကိုတွေ့ဆုံပါတယ်။ဒီသတင်းကိုဥအောင်စောထက်ကပေးပို့ထားပါတယ်ခင်ဗျာ။မစ္စတာ VJ Nambiya နဲ့အဖွဲ့ဝင်၄ဦးတို့ဟာရန်ကုန်တက္ကသိုလ်ရိပ်သာလမ်းရှိဒေါ်ဆန်းစုကြည်ရဲ့နေအိမ်သို့ရောက်ရှိလာပြီးအဖွဲ့ချုပ်ကိုလုံမှုဆောင်တွေအပြင်ပြည်သူ့လွှတ်တော်ကိုယ်စားပြုကော်မတီဝင်တွေတိုင်းရင်းသားခေါင်းဆောင်တွေနဲ့တွေ့ဆုံခဲ့ပါတယ်။မြမရေးကြဝင်ဆောင်ရွက်ဖို့ကုလသမဂ္ဂတွင်းရင်မှုချုပ်ကနောက်ဆုံးခန့်အပ်တဲ့ကိုယ်စားလှယ်ရဲ့ပထမဆုံးခီးစဉ်ဖြစ်ပါတယ်။တရားရေးကွဲကြားတွဲဆုပ်ဆွေးနွေးခဲ့တဲ့အဲ့ဒီဆွေးနွေးပွဲမှာတူနဲ့တူနားလည်မှုရှိဖို့အဓိကဆွေးနွေးတာဖြစ်ပြီးဒေါ်ဆန်းစုကြည်ကမြို့သားပြန်လည်တင့်မြတ်ရေးနိုင်ငံရေးပြဿနာတွေဖြေရှင်းဖို့အခုလိုအစဉ်အမပြတ်တွဲဆုံဆွေးနွေးဖို့လိုတယ်လို့ပြောပါတယ်။တွဲဆုံဆွေးနွေးတဲ့အခါမြို့သားဒီမိုကရေစီဖွဲ့ချုပ်ကဦးတင်ဦးဦးဝင်းတင်ဦးညံဝင်ဦးအောင်ကျိုင်ဦးညွန့်ဝေဦးတန်းထွန်းဦးဟန်တာမြင့်ဦးလဖေဦးဝင်းမြင့်ဒေါက်တာဒေါ်မေဝင်းမြင့်တို့ပါဝင်ပြီးရခိုင်တိုင်းရင်းသားခေါင်းဆောင်ဦးဧတာအောင်ဇိုဘီတိုင်းရင်းသားခေါင်းဆောင်ဦးပုချင်းရှင်းထံမွန်တိုင်းရင်းသားခေါင်းဆောင်ဦးနိုင်ထွန်းသိန်းချင်းတိုင်းရင်းသားခေါင်းဆောင်ဦးထောင်ကိုထန်းတို့လည်းပါဝင်ခဲ့ပါတယ်မြို့သားဒီမိုကရေစီအဖွဲ့ချုပ်အပြင်ခြားနိုင်ငံရေးပါတီများဖြစ်တဲ့ရခိုင်တိုင်းရင်းသားများဖွံ့ဖြိုးတိုးတက်ရေးပါတီချင်းမျိုးသားပါတီဒီမိုကရက်တစ်ပါတီမြန်မာမြို့သားဒီမိုကရေစီအင်အားစုပါတီတိုင်းရင်းသားစီလုံးညီညွတ်ရေးပါတီပြည်တော်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီတွေနဲ့လည်းတွေ့ဆုံခဲ့ပါတယ်အစိုးရသတင်းစာတွေမှာအဲ့ဒီသတင်းကိုဖော်ပြတဲ့အခါမှာတော့ဖြတ်သိမ်းထားသောမြို့သားဒီမိုကရေစီအဖွဲ့ချုပ်လို့သုံးလုံးထားတာတွေ့ရကြောင်းပါခင်ဗျာအခုဆက်ပြီးတော့ကုလသမဂ္ဂထူးကိုယ်စားလှယ်နဲ့တွေ့ဆုံသူတွေတွေကရွေးကောက်ပွဲဝင်ပါတီတစ်ခုဖြစ်တဲ့အမျိုးသားဒီမိုကရေစီအင်အားစု NDF ပါတီရဲ့အမည်ကိုတင်ပြပေးပါဦးမယ်ပါတီခေါင်းဆောင်ဦးခင်မောင်ဆွေကိုကျွန်တော်တို့ရဲ့ DVB သတင်းတော့ကိုထက်အောင်ကျော်ကတယ်လီဖုန်းနဲ့ဆက်သွယ်မေးမြန်းထားတာပါခင်ဗျာဘာမှတော့ဆွေးနွေးရတာမရှိပါဘူး။သူကရွေးကောက်ပွဲနဲ့ပတ်သက်တဲ့အကြောင်းကိုသိချင်လို့မေးတယ်ဆိုကျွန်တော်တို့ကဖြေရတော့ပဲရှိပါလေ။အဲ့ဒါပဲနိုင်ဝဲကုံသွားတာပါပဲ။ကျွန်ရင်မေးကိစ္စမေးဝခင်းချင်းကျွန်တော်တို့ရဲ့ကုလေများရဲ့ဒီဟိုမေးပြီးတဲ့အခါမှာဆောင်ရွက်နိုင်မှုအတိုင်းအတာဆက်ရှိရင်ဒါတွေကိုမေးပါလေ။မေးတော့ကျွန်တော်တို့ချင်းပြပါလေလေ။တကူရင်ချင်းပြပါပြီ။သူကကျွန်တော်တို့မတိုင်ခင်ပါလေ။ပါတီတွေတွေ့ထားတော့တော်များသိနေပုံပေါ်တာဒီပုံမှာထပ်ပြီး confirm လုပ်တဲ့သဘောမျိုးပါပဲ။ကျွန်တော်တို့ဖြေကြရပါလေ။အဲဖြေကြပြီးတော့အဲနောက်ဆုံးပြီတော့ပြဿနာကရှိရဗာနေရမျောလင့်ပါကလေးလို့အမိတယ်ကအမိတော့ကျွန်တော်တို့ကတော့တိတ်ပြီးမျောလင့်ထားနိုင်တဲ့ဟာတွေမတွေ့တဲ့လို့ကြောင့်မလို့အရေးကြီးတဲ့ဟာပဲမြန်မာနိုင်ငံမှာဆင်းရဲချမ်းသာကွာမှုကအမှန်တမ်းပဲကျေပြတ်နေပါတယ်ကွာမှုတိတ်ကြီးမားနေပါတယ်ဒါမှမဟုတ်အဲဒီလိုဆင်းရဲမှုဒုက္ခတွေခံနေရတဲ့ပြည်သူတွေကိုရှိမရှိအခွင့်အလမ်းနဲ့ချမ်းသာမှုကျွန်တော်တို့ဖြေရအောင်ဒီမွေးလာခြင်းမှုတွေကိုဖြေပြောက်သွားအောင်ကနေမေကကဆောင်ရပြီလို့လိုအပ်ပါပြီလို့ကျွန်တော်တို့ဖြေလိုက်ပါလေဗျအဲ့လောက်ပါပဲပြီးတဲ့ခါကျတော့စုပြီးတက်ပုံရိုက်ပြီးတော့ကျွန်တော်တို့ထွက်လာခဲ့ကြပါလေ။ဒါရောပဲလို့ရတာဟုတ်တယ်ဟုတ်ကဲ့ဟုတ်သူရဲ့သတင်းထုတ်ပြန်ချက်ထက်မှာတော့အချက်သုတ်ချက်ပါခင်ဗျာပထမရွေးကောက်ပွဲမှာဒီခုနအင်္ဂရုပြောတဲ့ရွေးကောက်ပွဲလုံနီလိုဟန်ဒီမဲလေတာတို့ပါတော့အဲ့လိုပေါ့ရွေးကောက်ပွဲမှာအမှားရွေးနေပါခင်ဗျာအဲ့ဒါတစ်ချက်ပါတယ်နောက်တစ်ခါကျတော့ဒီအမျိုးသားပြန်လည်တင်မြဲအတွက်ရွေးကောက်ပွဲဝင်ပါတီတွေပြင်နောက်
ရှိသမျှအင်အားစုတွေအားလုံးပါဝင်ခွင့်ရတဲ့အမျိုးသားပြန်လည်တင်မြှင့်ရေးပေါ့နောက်တစ်ချက်ကျတော့ခုနအင်္ဂါတို့ပြောတဲ့ဒီဟိုဟာရေရှိဘော့ခင်ဗျာဒီလူတွေရဲ့ဖော်ပြတုတ်တဲ့ရေအဲ့အဲ့သုံးချက်ပါတယ်ခင်ဗျာဆိုအဲ့ဒါကိုအဲ့လိုသုံးချက်ကိုပြောလာခင်ဗျာသူကအင်္ဂါရွေးကောက်ဘက်ကိစ္စပဲပြောတာလားအဲ့ဒါကြီးမပြောဘူးဗျာကျွန်တော်တို့ပြောတာကတော့ကျွန်တော်တို့မေးတာပဲကျွန်တော်ဖြေပေးရတာဗျာခုနကျွန်တော်တို့နောက်ဆုံးဘာမျှော်လင့်လဲဆိုလို့ကျွန်တော်တို့သိစီချင်တာပဲပြောလိုက်တာပါဒါပေမဲ့ဒီလိုဟာတွေကို तू ကနေပြီးတော့အမျိုးသားပြန်လည်တင်မြှင့်ရေးလုပ်ငန်းတို့ဘာတို့ကိုပြောသွားတာမရှိဘူးဗျာအချိန်ကလည်းတော်တော်တူတောင်းနေဗျာဟုတ်ကဲ့တူတောင်းတော့ကျွန်တော်တို့သိပြောခွင့်ဆိုရင်လည်းမရပါဘူးဟုတ်ကဲ့အခြေအနေဟုတ်ကဲ့ဆိုအတိကရွေးကောက်ပွဲကိစ္စပြရွေးကောက်ပွဲသူပြောတာတော့ရွေးကောက်ပွဲကိုအဲ့လိအမှားယွင်းတွေရှိတယ်ဗောလေမဲလေတာတော့မဲခိုးတာတော့ကြိုတင်မဲတော့အဲ့ဒါတွေကိုအများလက်ခံနေအောင်ပြန်ဟိုကလုပ်ပေးဖို့ပြောတယ်ဘယ်လိုအင်္ဂါတို့အတိကရွေးကောက်ပွဲနဲ့ပြောတော့ဘယ်လိုမြင်လဲခင်ဗျာသူလာတဲ့အတွက်ရွေးကောက်ပွဲမှာခုနကဟိုတရားမှုတွေဗောခင်ဗျာဘာများပြန်လုပ်လို့ရမလို့ထင်လဲခင်ဗျာဟုတ်ကဲ့အဲနိုင်ငံတကာဒီကျိုးတမဲကလို့နိုင်ငံတကာကုစားပြတဲ့အဖွဲ့အစည်းကြီးကလာပြီးတော့ဒီလိုပြောတာကိုဒီလက်ရှိအစိုးရကလက်ခံမယ်ဆိုရင်တော့အတိုင်းနဲ့အလုံးပေါ့ဗျာကောင်းတာပေါ့ငါပြည်တွေမဲပေးရတာပို့ပြီးတော့2500ဖြစ်မှာပေါ့ကျွန်တော်တို့ဖုံးကွယ်နေတဲ့အချက်တွေလည်းပွင့်လန်းသွားမှာပေါ့ဗျာအခုကျတော့ကျွန်တော်တို့ကလည်းဘာမှမှန်းလို့မရဘူးဗျာအဲကုလသမဂ္ဂရဲ့အညီထားဟာရုပ်ရှားအာဏာပိုင်နိုင်ငံတွေပေါ်မှာဘယ်လောက်ထိကျွန်တော်ထိရောက်တဲ့ကျွန်တော်တို့ဟိုဆောင်ရွက်နိုင်မှုရှိမရှိဆိုတာလည်းပဲပြီးခဲ့တဲ့အတွေ့အကြုံတွေရဆင်းတော့သိပြီးတော့မကြီးမားကြီးမားလာတာမတွေ့ရဘူးဗျာဒီကောဝယ်မတိုင်ခင်ကဒီလိုဟာမျိုးတွေကိုတိတိကျကျပို့ပြီးတော့တည်တည်တတ်တတ်လုပ်မယ်ဆိုလို့ရှိရင်ပို့ပြီးတော့အကျိုးရှိမလားလို့ပဲကျွန်တော်စဉ်းစားမိပါတယ်အခုကတော့အချိန်နည်းနည်းနှောင့်သွားပြီလို့ဆိုနိုင်မလားမသိဘူးဘာလို့ဆိုတော့ဒီမှာရှိနေတဲ့ဟိုဗျာဒီနှစ်ဖက်ပေါ့ဒီကောက်ပဲကျင်းပပြီးတဲ့ဘက်နဲ့ဒီကောက်ပဲဝင်တဲ့ဘက်ပေါ့အဲ့နှစ်ဖက်ကြားမှာအဆင်ပြေအောင်လုပ်နိုင်တဲ့အနေအထားတရားဟာတကယ်တည်းပေါ်လာမယ်ဆိုရင်တော့သူလာပြီးတော့ပြောကြတဲ့ဟာကောင်းတာပေါ့ဗျာဒါမှမဟုတ်ရင်တော့လည်းပဲသူလာတာဟာနိုင်ငံတကာမျက်နှာစာမှာကုလသမဂ္ဂကဒီလိုယူကောက်ပွဲမျိုးပေါ်မှာလာပြီးတော့ကြည့်ပင်မထားဘူးလာကြည့်ရဲဆိုတော့အချက်တော့ပဲကျွန်တော်တို့ရပြီပြန်သွားတဲ့အနေထားပဲဖြစ်မှာပါပဲပြီးခဲ့တဲ့ရွေးကောက်ပွဲနဲ့ပတ်သက်လို့ပွင့်လင်းမြင်သာမှုရှိရှိသတင်းထုတ်ပြန်ဖို့မြန်မာအစိုးရကိုကုလသမဂ္ဂအထွေထွေတွဲမှုချုပ်ရဲ့အထူးကြံပေးပုဂ္ဂိုလ်မစ္စတာနမ်ဘီယာကတိုက်တွန်းလိုက်ပါတယ်မစ္စတာဗီဂျေနမ်ဘီယာဟာစနေတနင်္ဂနွေမြန်မာပြည်နှစ်ရက်ခီးစဉ်ဆုံးမှာခုလိုထုတ်ဖော်ပြောကြတာပါရွေးကောက်ပွဲလုပ်ငန်းစဉ်ရလဒ်တို့နဲ့ပတ်သက်ပြီးပါတီအများပြားကသူတို့ရဲ့စိုးရိမ်မှုတွေကိုထုတ်ဖော်ပြောကြားကြတယ်လို့မစ္စတာနမ်ဘီယာရဲ့သတင်းထုတ်ပြန်ချက်မှာပြောကြားထားပါတယ်နိုင်ငံရေးပြောင်းလဲမှုဖြစ်ထွန်းဖို့အတွက်ပြီးခဲ့တဲ့ရွေးကောက်ပွဲကိုဝင်ခဲ့တဲ့ပါတီလီဒါမကကျေကျေပြည့်ပြည့်အားလုံးပါဝင်ခွင့်ရဖို့လိုတယ်လို့လည်းမစ္စတာနမ်ဘီယာကပြောကြပါတယ်ဒီအတွက်နိုင်ငံရေးအကျဉ်းသားတွေကိုလှုပ်ဖို့လဲတိုက်တွန်းတောင်းဆိုထားပါတယ်ခင်ဗျာ